มงคลวาสิอนุปัญญาရှင်များเนี่ยส่งด้วยยาเวอซีเซมมาปုံมันอาเพ็งก็တော့กีตาร์ลอกะยุศิลป์ลอกะกะตุญาซุเนี่ยတွေ့ဆုံးဖြတ်တာများပါတယ်ရှင်ဒါပေမဲ့လို့အခုအစီအစဉ်မှာကတော့ဒီသူတို့ရဲ့တကယ်အများတည်တဲ့ ตรุเยตะเกะนักกวยกะนุปัญญาโพลีกะรอตีตะชินนี่ตีสุราวาสิมิงลาวาสิมิงลาวามาติดายะมิงลาวาเปียโอเคရှင်ดากะรอดาอุบงดาตุ โอเคโอเคสรุปอกุซีซั่นกะทูจาเจ2คู่ရှိတယ်เนาะတစ်ခုทูจาတာကကြတော့တချင်းဆိုတာတွေဝါသနာပါတဲ့ဆာရေးဆရာနှစ်ယောက်အဲတချင်းဆိုတာဝါသနာပါဆိုရင်ဟုတ်ကဲ့ဟိုရင်เนี่ยဟိုရင်ရေဟုတ်ကဲ့အဲ့ဒါလေးကအဲ့ဒါဆိုနောက်ကြရင်ဆက်ပြီးတော့ကျောင်းသားဘုရားတဲ့တချင်းနေဆိုခဲ့ကြတာဟုတ်ကဲ့စိတ်ဝင်စားစရာပဲเนาะအဲ့တော့ဒါကပထမทูจาချက်ကလေးကတော့ဒီဆာတချင်းဆိုတာတွေဝါသနာပါတဲ
โอเคโซราดิอ่ะทุกๆจ๋าๆเลยบ่เนาะโอเคโซรอดีคนน่ะก็ပြောသွားတဲ့အထဲမှာပါတယ်ဒီចောင်းသားဘဝတွေကတချင်းဆိုတာဝါသနာပါတယ်ဆိုတော့လေဟုတ်ကဲ့ဆိုတော့အဲဆိုဥပုံးကပဲပါတင်ကြခဲ့တာလေဥပုံးဓာတုဆိုတော့ဓာတုဗေဒတင်ကြခဲ့တာနော်တခြားစီပဲဩဟုတ်ကဲ့အဲဆယ်တန်းအောင်အမကဟိုမရောက်ဒီမရောက်ဟုတ်ကဲ့ဖန်နှခုနဲ့လောက်ကပြင်မလဲဆယ်တန်းအောင်90ဆမ်သင့်ဟုတ်ကဲ့ဟု
Geology apa mabih mah lu sahaja mesti. Mesti. Soal lu sen lu. Okay. Lu sen lu sahaja mesti. Cucu sen saya lu tu. Okay. Taruh berada dengan upang taruh cerita. Aman jenah bumi. Ada soal upang taruh ga di bumi berada pada yang ne boleh ager eh. Tapi melu di cucu sen tena bono. Cucu sen tena. Cucu sen tena. Sesangga aku ni kerja tena bok. Oh okay. Cucu tena sesangga soal. Tena sesa. Hala. Okay. Mesti tena tena tu tadi mau kuah. Tadi mau kuah. Okay. คุณท้าสังฆาสนิทต้องเสียพ่อเนี่ยต้องเสียโอเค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 โ
ပြောလို့ February မှာလည်းကျွန်တော်သင်းနေမဲ့ဆိုပေါ့အဲ့လိုဝါသနာပါတယ်ပေါ့မာဇူးခေါ်တာမာဇူးမာမတက်တူမာဇူးလို့ခေါ်တာအဲ့တော့ဟုတ်ကဲ့ဘရာဇူးနဲ့မာဇူးမာဇူးကျွန်တော်ဟုတ်ကဲ့ဆရာဘုန်းကတော့ဆောင်းနေမှာတော့ပြောဂီတာတွေပါနေကိုအော်အဆောင်သူလည်းအဲ့လိုအဲ့လိုဆိုတော့ဂီတာစီစာတွေမှာကျွန်တော်သင်းနေဆိုကြအဲ့လိုဆရာဘုန်းကကျွန်တော်တို့အများကြီးစောတယ်နောက်ကိုယ်တိုင်နဲ့ဂီတာနဲ့သူကသင်းနေသင်းနေတယ်ဂီတာတွေတေးလေးတေးလေးအများကြီးတော်တာသူကကျွန်တော်တော့တကယ် focus ပဲကျွန်တော်အဆိုပဲကျွန်တော်အသေးအဒီမကျုပ်မတက်ဘူးသိဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်တေတာကလေဒီအစီအစဉ်မှာဖိတ်ခေါ်တဲ့အကြီးပဲချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီဥပုံတို့ကိုဇော်ခိုင်တို့နဲ့လေတေတာပန်းစကားအစီအစဉ်လုပ်ခဲ့တယ်လေဟုတ်ကဲ့အဲ့ဒီအစီအစဉ်တွေမှာတေတာပြန်ကြည့်တဲ့ခါကျတော့ဒီစပေးဟောပြောတဲ့အချိန်တိုင်းမှာပေါ့ performance ကတခုမဟုတ်တခုပါတယ်တခါလေကျ3-4ခုတောင်ပါတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့တချို့ကကျတော့လေပြောတယ်ဟာဆာရေးဆရာတွေ line ပြောင်းသွားပြီလားပေါ့နော်ဆိုတော့ဟုတ်ကဲ့ဆိုတော့အဲ့တော့မှတ်ရရလေးအနေနဲ့တရားမှတ်မိတာကကြတော့ဥပုံးကဘူချုပ်တခြင်းဆိုခဲ့တယ်နော်ဟုတ်တယ်ဆိုခဲ့ဘူးတယ်အချင်းချင်းဆိုခဲ့ဘူးတယ်အချင်းချင်းဆိုခဲ့ဘူးအဲ့ဒါဆိုလို့ရှိရင်အခုဒီအစီအစဉ်မှာလက်ဆောင်လေးပေးမယ်ဒီလိုဗျဟုတ်ကဲ့ဒီတခြင်းကကျွန်တော်စကားပြောတဲ့စတိတဲ့စကိုနားထဲကိုရောက်နေတခြင်းဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဖိုးကပသိမ်ချောင်းကုန်းသားအော်ဟုတ်ကဲ့အောက်ပြအဝါသားပေါ့ဟုတ်ကဲ့ဟုတ်ကဲ့ပြောရင်တော့1852မှာအောက်ပြအဝါအင်္ဂလိပ်ဗြိတိရှ်လက်အောက်ကိုရောက်နေပြီဟုတ်ကဲ့ဟုတ်ကဲ့တိုင်းပြည်လွတ်မြောက်ခြင်းတဲ့စိတ်ကအောက်ပြအဝါအထက်ပြည်ရဲ့စောတော့ပို့ပြီးတော့တိုင်းပြည်ချစ်တဲ့စိတ်တွေပို့တယ်ဗျဟုတ်ကဲ့အဖိုးကအဲ့ဒီစိတ်မျိုးရှိတယ်ဟုတ်ကဲ့ဘိုးကျောင်းဆန်ကြဆုံးချိန်မှာအဖိုးကဘိုးကျောင်းဆန်နဲ့ကြီးတယ်ဟုတ်ကဲ့ကျွန်တော်မမီရင်အဖိုးပြောပြပါတော့ဟုတ်ကဲ့ရှင်ဘက်ကိုအဝတ်စီးပြီးတော့ငိုရတာပေါ့
အဲ့မှာအဖိုးကကျွန်တော်ပခက်လွဲလွဲပြီးတိတ်တယ်တချင်းလေးရှိတယ်။ဩဥပုံငယ်ငယ်တုန်းကအဖိုးကနေပြီးတော့ဥပုံပခက်လွဲပြီးတော့တိတ်တယ်တချင်းလေး။ဟုတ်တယ်တချင်းလေးရှိတယ်။အဲ့ဒါအခုခင်မှာတိတ်ပြီးတော့ငယ်ငယ်ကတော့ဆွဲခဲ့တဲ့တချင်းပေါ့။ဟုတ်ကဲ့ဟုတ်ကဲ့။ငယ်တွေကဆွဲတာတော့မှာ तू ကဘယ်သူရေးတာလဲလည်းမသိဘူးပေါ့လေ။ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော်ထင်တာတော့စမြောင်ကတ်တယ်ထင်တာ။စမြောင်ကတ်တယ်ဟုတ်ကဲ့။အဲ့ဒီတချင်းလေးကိုရတော့မဘိုးကျောင်းစံကြာဆုံးတာကိုအဲ1948ခွန်ဟုတ်ကဲ့နော်ဂျူလိုင်စကူလို့ပဲတည်တယ်ဗမာလူတောင်လူတွေတိတ်မတည်ကြဘူးဟုတ်ကဲ့ကျွန်တော်က9နှစ်သားလောက်ပြန်တည်နေပြီဟုတ်ကဲ့ဟုတ်ကဲ့တချင်းကြောင့်တည်တာအော်ဟုတ်ကဲ့နော်ဟုတ်ကဲ့နောက်ပြီးတော့ကြာတော့ဒီခုနကပြောဗိုလ်ချုပ်ကြဆုံးနေဆိုတော့အဲ့ဒီဟာကအများစုကဗိုလ်ချုပ်ကြဆုံးနေကြဆုံးနေဆိုပြီးပြောကြရတယ်ပေါ့နော်တကယ်ကတော့အဲ့ဒီအာဇာနီ9ဦးပေါ့အာဇာနီ9ဦးပေါ့9ဦးကြဆုံးခဲ့ဗိုလ်ချုပ်တို့ရဲ့ကက်ဘိနက်ဆိုရဖွဲ့ဦးဟုတ်ကဲ့ဆိုရဖွဲ့9ဦးဟုတ်ကဲ့အဆိုရဖွဲ့မှာပါလာ9ဦးပေါ့နော်ဟုတ်ကဲ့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 အဲ့ဒါလေးကိုအဖိုးကပခက်လွဲတိတ်တော့ငယ်တော့ခံစားမခံစားတာပဲရခဲ့တာရခဲ့တာနားထဲမှာဆွဲနေတာဆွဲနေတာပေါ့နားထဲမှာဆွဲနေတာအရွယ်နဲ့အမြအကျပိုခံစားထက်လာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီမှာအာဇာနီ9ဦးလို့နာမည်လည်းပါတယ်လွမ်းစရာအဖိုးလေးအမိမဲ့သားဖြစ်သွားတယ်လို့ခံစားရတဲ့တဲ့ချင်းလေးဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်အခုစီစဉ်ကိုအလွမ်းလေးနဲ့စပြီးတော့ဖွင့်တယ်အလွမ်းလေးလည်းပြောလို့ရတယ်လို့အာဇာနီ9ဦးကိုလည်းဂုဏ်ပြုတာပေါ့နော်ဟုတ်တာပေါ့ဟုတ်ကဲ့ဒီလိုလေးကလွမ်းစရာကောင်းတယ်ကျွန်တော်အဖိုးကတယောလေးထူတတ်တယ်ဩဟုတ်ကဲ့တယောပြားလေးနဲ့လीဟုတ်ကဲ့မမရဲ့ကတယောပြားအောင်မှာအဖိုးကြတဲ့မျက်ရည်ပေါ့ပေါ့တော့ငဲမြင်ဘူးလေဩဟုတ်ကဲ့ကျွန်တော်ဒီတစ်ချက်ဆိုမျိုးဆိုမျက်ရည်တော့နည်းနည်းလေဟုတ်ကဲ့ဟုတ်ကဲ့ကဲနားဆင်ကြည့်ကြရအောင်နော်ခေါင်းစရာအမိမဲ့သားဟုတ်ကဲ့ဖို့ဖို့တရော်လေးနဲ့လေလာဇာရဲ့နှစ်ရက်နေ့စနေဝဲတသက်မိစီပွဲကွယ်လွန်သူဘူချုပ်ရဲ့တို့တခင်မြရဲ့တို့ဆရာရာဇာရဲ့ဥပဝင်တွဲစောစံတို့နာစောဝါရဲ့တို့ချစ်တဲ့ခေါင်းဆောင်တွေရဲ့ဥပချူမန်ဘခိုင်ကကြမာမျိုးလီရှာတဲ့ဥဥအုံမောင်ကိုထွေးစာနေရေဘာကျွန်တော်အဖိုးအမြဲပြောတာဒီလိုဗျဟုတ်ကဲ့အဲ့ဒီနေရာတဲ့မိုးတွေရွာတာရန်ကုန်နေမိုးမန်လေးမှာလည်းရွာတယ်တဲ့ဟုတ်ကဲ့တို့ကမိုးရွာတယ်ထင်တာတကယ်တော့မဟုတ်ဘူးတဲ့ဒီတိုင်းပြည်မှာရှိတဲ့သူတော်ကောင်းတွေလူလောကထွက်ခွာရမယ်ဆိုတာတရားမင်းကြီးကသိလို့နေမှာသူတို့ကအရင်ငိုတာတဲ့စကားစီလိုက်မှာနော်ဆရာဒါပေါ့အဖိုးအမြဲပြောတယ်ဟုတ်ကဲ့မိုးချင်းတန်နေမဟုတ်ဘူးတဲ့သူကမိုးချင်းတန်တယ်အဲ့ဒီနေမနဲ့ထဲကမိုးလီအုံးပြီးတော့အလုံးပွဲအခြေအနေလို့ကြားပြီးတော့ဟုတ်ကဲ့ရန်ကုန်မိုးနဲ့အပြိုင်ပေါ့နော်အပြိုင်ပေါ့ဖြစ်တာရန်ကုန်မှာဟုတ်ကဲ့သူကဒီမန်းလေးကလည်းလှမ်းပြီးတည်ရတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီမှာမိုးချင်းတန်လို့သူကထင်တာတကယ်တော့မိုးချင်းတန်မဟုတ်ဘူးတဲ့တရားမင်းကြီးရဲ့ငိုရှိုက်တန်အဲ့ဒီဂျူလိုင်စကူမှာကြရတဲ့မိုးကတရက်ထက်ရွာခဲ့တာမဟုတ်ဘူးတဲ့ငါတို့အခုထိမိုးနေရာတုံးမယ်ဟုတ်ကဲ့စကူချွတ်လိုက်ဒီကနေ့ဒီငါတို့ငိုရသလိုဘာကြောင့်ငိုရတာလဲဆိုတော့ခေါင်းဆောင်ခေါင်းတွေနောက်ထပ်မပေါ်သေးလို့တို့ငိုရတာဟုတ်ကဲ့ဟုတ်ကဲ့ဒါကြောင့်မလို့ဒီတချင်းလေးကလေအဖို့ခံစားချက်ပဲဟုတ်ကဲ့တရားတော့ငငယ်ကညွတ်တာရှိတယ်လေဂျူလိုင်စကူမျက်ရည်ဖြိုးဆိုတာလေနော်ဟုတ်ကဲ့မျက်ရည်ဖြိုင်းနော်ဟုတ်တယ်ဗျဆောင်းမိုးကပြရလေဟုတ်ကဲ့ဟုတ်ကဲ့ဟိုဒီမှာနောက်တစ်ပိုင်းလေးလာပြီဟုတ်ကဲ့ဟုတ်ကဲ့ဒါစင်တူတဲ့ပိုင်းလေးစောက်ဟုတ်ကဲ့ဟုတ်ကဲ့ယူလီရှာတဲ့ဦးအောင်မှာကိုထွေးစားနေရေမြမမျိုးရရဲ့ကန်စာတာညို့ခြင်းမဲ့ဘူချုပ်အဖြစ်ကိုတွေ့လို့သာပဲရင်နှင်းမဝဲမြမအကြောင်းရဲ့ကပအကြောင်းရဲ့ကောင်းမှုသာရွယ်ခေါင်းဆောင်ပိသားရဲ့သို့ပေမဲ့လို့
ไม่เมตตาหลูอาเลเงบอโกเวอ๋อโอเคจ้าบุเนาะจ้าบุตะเกเมจ้าบุนาวพี่รอจ้ารอดาสุสุเจเนเสียโอเคตะเกเสียเจสุเจมาเลยนาวพี่รอจ้ารอ อาสานี้โหลပြောလိုက်လို့ရှင်อาสานี้ခေါင်းဆောင်ကြီးတွေလို့ပြောလိုက်လို့ရှင်အများစုကဒီဘုเจ้าအောင်ဆောင်သွားပြီးတော့ငင်ကြတယ်ပေါ့เนาะတကယ်ဆိုလို့ရှင်ဘုเจ้าအောင်ဆောင်ပါဝင်ဘုเจ้าရဲ့အကိုဥပါဝင်လည်းပါတယ်ဟုတ်ကဲ့ဒီလိုဥပါချုပ်ပါတယ်တခင်မြပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့စုစုပေါင်းကိုလုံးဒီဆင်းမှာလည်းပါတယ်ဟုတ်ကဲ့ဆိုတော့ဒီကိုဥလုံးကိုဂုံပြုတ်ပေးသွားတယ
ဒီဘူမိပေဒါဘာသာရက်နဲ့ဘွဲရခဲ့တယ်အဲ့ဒီမှာဒီဘိုးကျောက်ကနေပြီးတော့တချင်းစာသာကြော်ရုပ်ချပေးပြီးတော့ရေးထားပြီးတော့တချင်းတပုတ်ပေါ်လာတယ်ဆိုတဲ့အကြောင်းလေး ကျွန်တော်တို့ကလည်းဟိုပေါ့ဘုန်းလည်းပြောရင်ဟိုဝါသနာပါတော့စာအုပ်တွေတစ်လျှောက်ဖတ်တော့လေဟုတ်ကဲ့ဒီမှာတွတ်တွေ့တာပေါ့ဟုတ်ဟုတ်ကဲ့ဘုန်းကြီးကဒီစာသားကျော်ရိုးလေးပေါ့နော်ဆရာဘုန်းပြီးတဲ့ခါမှာသူ့ရဲ့ဒီကျွန်တော်တို့ကိုရေးရာရှိပေါ့ပေါ်ထွန်းလာတာနေပြီးတော့လေချင်းမြင်နိုင်ရမှရှိတဲ့တင်းပြဆိုဆွေတန်းညို့တော့တွတ်ပြီးတော့ဒါဆိုရင်တွတ်ခိုင်းတယ်လို့ကျွန်
ဲ့တော့ကျွန်တော်ဟောပြောပွဲမှာကျွန်တော်အားဒါလေးကိုပြည်သက်တွေလည်းဒီခေတ်နဲ့လေးလျော့ညောပေါ့ကျွန်တော်မိတ်ဆွေစနေရထက်လူကနေဒီသားစင်လေးကိုပြန်တီးပေးထားတာပေါ့အော်ဟုတ်ကဲ့အဲ့ဒီတိုင်လေးကိုကျွန်တော်ပြန်ပြီးတော့ပြန်ဆိုပြရမယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆိုပြရတယ်ဟုတ်ကဲ့လုံးလုံးရောဝဲစားကြတာရဲ့စုံကြည့်အောင်မင်းမချမ်းချင်းတဲ့အာရော်ရာရဲ့ပေါ်ရော်ရာရဲ့အဲ့ဒါအကျဉ်းစုတဲ့တယောက်ကဒီလိုတယောက်ကဟိုလိုအမျိုးမျိုးပုံပုံပုံပြိုင်တဲ့စိတ်ကမလို့သေးနီလန်းပေါ်ရဲ့ရက်တီကုန်နေတဲ့ဒီလိုကျဉ်းစုစင်မျိုးထားလို့တရားရှိတာတဲ့မြမပြီးမာတကယ်ကောင်းအောင်သူမနောကရွယ်ကောင်းဆောင်တူရဲ့ပြောကြမြာငါကမေတို့ကျင်နာမတ်တီတာရဲ့ကျွန်တော်တို့ဗမာလူမျိုးတွေဇယက်ကိုဘိုးချုပ်ကတိတယ်ဟုတ်ကဲ့တိလို့လေဘိုးချုပ်အောင်စားတချို့ speech တွေမှာပြောတဲ့မင်းကုန်းတွေမှာဟုတ်ကဲ့ကျမ်းတယ်လို့ကျွန်တော်ထင်တာဟုတ်ကဲ့ဘိုးချုပ်ကတိတယ်ကျွန်တော်တို့ဗမာလူမျိုးကနည်းနည်းကျမ်းကျမ်းပြောမှာလမ်းမှာစေးကြောက်ဆေးကိစ္စတော့ပါလားလမ်းပေါ်လွယ်တာဟုတ်ကဲ့ဟုတ်ကဲ့အဲ့ကြောင့်ဘိုးချုပ်ကဒီအကျင့်ဆုံးမှာလေခုနပြောသလိုပေါ့ငယ်သူနဲ့ကြီးသူငယ်သူလည်းကြီးသူကိုမယူသေးတာမျိုးကြီးသူလည်းငယ်သူရဲ့စကားကိုမလေးစားဘူးအလေးမထားတာမျိုးအဲ့တော့အပြန်လန်လေးတွေမိသေးပြည့်စုံတယ်လုံးလုံးတဲ့အခါမှာလည်းပေါ်ရော်တာဟုတ်တယ်နောက်ရှိရင်လားလူအောင်ရအောင်ရှိတာ၃မိနစ်လောက်ပွဲနေတာလေဟုတ်ကဲ့ဘိုးချုပ်ကလည်းညှို့ဆေးခြင်းတယ်ဟုတ်ကဲ့ဒီအကျဉ်းဆုံးသချင်းလေးရဟုတ်ကဲ့ကျွန်တော်ကတော့ကျွန်တော်ဗမာလူမျိုးတွေအတွက်လေဟုတ်ကဲ့အမြဲတမ်းလေးရောညီပြီးတော့ကန့်ညီတဲ့အမြဲတမ်းသတိပေးခေါင်းလုံးကပေးတဲ့တချင်းတစ်ပုတ်ဖြစ်တော့ဒါတိုင်းမစစစစကြတာတခုချင်းဒီတချင်းပေါ်လာ1900လေးစံကလည်းတစ်ချောင်းဝင်ခြင်းပါဟုတ်ကဲ့ဆရာဟုတ်အခုက2015ဘယ်နည်းရှိပြီတို့ရှင်းပေါ်လားအခု2090အခုဒီအချိန်မပြင်းသေးဘူးဟုတ်ပြောနေတာဟုတ်ကဲ့အဲ့တော့ဒီတချင်းလေးရလဲအခုခေတ်ကာလနဲ့တကယ်ကိုလိုက်လျောညှိထွေရှိတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ကဲဟိုဆရာဇော်ခိုင်ဦးရေဘူးနော်ဟုတ်ကဲ့အခုဒီအစီအစဉ်ကဒီပြောစရာတွေစူစရာတွေအများကြီးရှိသေးတယ်နော်ဟုတ်ကဲ့စာရေးဆရာလို့ဟိုအခုလက်ရှိမှာအများစုကသိကြပြီမဲ့လို့တေတာကတော့စာရေးဆရာရဲ့နောက်မှာတကယ့်ကိုဝါသနာရှိနေတဲ့ဒါတချို့ဝါသနာပိုးလေးကိုပေါ်ထုတ်ပေးလိုက်တာတကယ်လဲပေါ်လာတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့အဲ့တော့နောက်စီစဉ်မှာလဲဆက်ပြီးတော့တေတာတို့တွေအများအတွက်တကယ်အခုခစ်စနစ်နဲ့လဲကြိုက်ညီမဲ့ဒေသချင်းတွေကိုစူကြမယ်ပြောကြမယ်ဟုတ်ပါဘူးဗျာဟုတ်ကဲ့ရှင်ကျေးဇူးအထူးတက်ပါတယ်နော်အားလုံးနောက်တစ်ပတ်စီစဉ်မှာဆက်ပြီးတော့တွေ့ကြမယ်နော်ထပ်ဆုံးတာပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့